ကျွန်တော်တို့အားလုံးရဲ့အောင်မြင်မှု We are one We are the one အသက်ဘယ်လောက်ရှိပြီလဲ16နှစ်တော့ရည်သားမရောက်ထားဘူးလေတဲ့ကျောင်းလို့ပြောတော့ကျွန်တော်ကပြန်နောက်လိုက်ပြန်နောက်ချင်တာပေါ့နော်16လောက်ရှိတယ်ကဗျာလို့အဲ့လိုပြန်နောက်ချင်ဒါပေမဲ့နောက်လို့မဖြစ်ပဲねအဒီပေါက်လို့ဖြစ်သွားတဲ့အခါမှာပြိသက်တွေရဲ့အမြင်ဆောင်မှုတွေလည်းရတယ်အတချို့အစဲဝခံရတယ်ပေါ့ဆိုတော့ကျွန်တော်တောင်းပါပါတယ်အဲ့ဒီနေရာလေးတကူကကျွန်တော်စားနောက်ချင်တာဖြစ်ပါတယ်လို့ဟုတ်ချစ်ဘိန်းစာတေလောက်အောင်ချစ်တော်လဲစတဲ့သင်းတွေကြောင်းပြိသက်တွေသတိထားမိလာတဲ့ဆိုတော့စောထနိုင်ဆိုဟာမြန်မာအိုင်ဒေါ်ချင်းစော်ပြိုင်ပွဲကတစ်စင်ပြိသက်တွေနဲ့ထိတွေ့ခွင့်ရလာခဲ့သူဖြစ်ပါတယ်စောထနိုင်ဆိုဟာသူ့ရဲ့ဂီတလမ်းခီးအစမှာကြမ်းတမ်းခဲ့တဲ့အကြောင်းပြောပြခဲ့သလိုအစိုးပြိုင်ပွဲတွေအများကြီးဖက်ပေါ်လာဖို့လည်းဆုတောင်းပေးနေပါတယ်ကျွန်တော်ကအရင်ကကျွန်တော်အစိုးတော်တယောက်ဖြစ်နေတာဒါပေမဲ့ကျွန်တော်အခုကျွန်တော်ရန်ကုန်တက်လာတယ်တချင်းလာလို့တယ်ဒါပေမဲ့တချင်းလောက်တာပဲအဖက်တင်တယ်ကျွန်တော်တချင်နားထောင်ဝင်မဲ့သူတယောက်မှမရှိဘူးဆိုတော့ဟိုစိတ်ထဲလည်းကြားခဲ့ရတယ်ကျွန်တော်ဒီပြိုင်ပွဲလေးကြောင်းသာကျွန်တော်ဒီတက်လမ်းခွင့်ရလာတာပေါ့နော်ဆိုတော့ဒီပြိုင်ပွဲလေးကြောင်းသာကျွန်တော်ဒီကျွန်တော်ပြည်သက်တွေဆိုတာလည်းကျွန်တော်မြင်တွေ့ခွင့်ရလာတယ်ဆိုတော့ဒီပြိုင်ပွဲကိုဒီမြန်မာရောပြိုင်ပွဲကျွန်တော်ကျေးဇူးအရင်တင်တယ်နောက်ပြီးတော့ဟိုနေရနေလာတဲ့အတွက်ကြောင်းမလို့ကျွန်တော်ဒီမြို့ကြီးကိုတက်လာဖို့အတွက်မလွယ်ဘူးဒါပေမဲ့ဒီပြိုင်ပွဲတွေနေထိတာလုပ်ပြီးတဲ့အခါမှာကို့အတွက်တကယ်ဟိုအခွင့်အရေးတစ်ခုလို့လည်းပြောလို့ရတယ်ပေါ့နော်ဆိုတော့ဒီလိုမျိုးတချင်းပြိုင်ပွဲတွေအများကြီးရှိလာတဲ့အပေါ်မှာတကယ်ကောင်းပါတယ်တကယ်ကို supporting ပေးနိုင်တဲ့ပြိုင်ပွဲတွေအများကြီးထွက်လာပါစေလို့ကျွန်တော်ဆုတောင်းနေပါတယ်ပြိုင်ပွဲတုန်းကမေဆွိနဲ့စတော့ခဲ့တဲ့အမှတ်တရဖြစ်ရတဲ့ခုကိုလည်းသူကပြောပြခဲ့ပါတယ်အမှတ်တရတခုဆိုကျွန်တော်ဒီ jazz audition မှာကျွန်တော်ဒီစာနာလိုက်တဲ့အရာတခုကအတိလို့ဖြစ်သွားပါတော့ရည်စား16ရောက်တာရဲဆိုတာအဲဒါကြီးကဟိုလိုရောမဖြစ်နိုင်ဘူးပေါ့နော်အဲ့လောက်အများကြီးတော့မထားပါဘူးအဲဆိုတော့ကျွန်တော် animation ရပြောတာပေါ့နော်အသက်အသားရည်စားဘယ်နှယောက်ပေါ့ပေါ့အသက်ဘယ်လောက်ရှိပြီလဲ16နှစ်တော့ရည်စားမရောက်ထားဘူးလေတဲ့ကျောင်းလို့ပြောတော့ကျွန်တော်ကပြန်နောက်လိုက်ပြန်နောက်ချင်တာပေါ့နော်16လောက်ရှိတယ်ကဗျာလို့အဲ့လိုပြန်နောက်ချင်ဒါပေမဲ့နောက်လို့မဖြစ်ပဲねအဒီပေါက်လို့ဖြစ်သွားတဲ့အခါမှာပြိသက်တွေရဲ့အမြင်ဆောင်မှုတွေလည်းရတယ်အတချို့အစဲဝခံရတယ်ပေါ့ဆိုတော့ကျွန်တော်တောင်းပါပါတယ်အဲ့ဒီနေရာလေးတကူကကျွန်တော်စာနာကျင်တာဖြစ်ပါတယ်လို့ဟုတ်